မင်္ဂလာပါဒီနေ့မှာတော့ဒေါက်တာကပြောရကနေပြီးတော့အသက်ထပ်မှန်ပြီးတော့မိတ်ဆက်လိုက်တဲ့ဆက်သက်ကြီးကိုဖျက်ပြပေးတော့မှာဖြစ်ပါတယ်ဒီဆက်ကြီးကဘာလဲဆိုလို့ရှိရင်တော့ monopolar treatment တွေအားလုံးရဲ့ gold standard လို့ကမ္ဘာပေါ်မှာလည်းသတ်မှတ်ထားတယ်နောက်ပြီးတော့ဒီ skin tightening treatment တွေအားလုံးရဲ့ leader လည်းဖြစ်တဲ့ pioneer လည်းဖြစ်တဲ့ Thermage FLX ဆိုတဲ့ဆက်ကြီးပဲဖြစ်ပါတယ်Thermage FLX က2018ကျရင်ယနေ့ထိကိုလူကြိုက်များပြီးတော့ promising result တွေနဲ့ရပ်တည်နေတဲ့ဆက်ကြီးပဲဖြစ်ပါတယ်ဒီဆက်ကြီးရဆိုလို့ရှိရင်တော့ monopolar RF technology ကိုအသုံးပြုပြီးတော့အရေပြားရဲ့ epidermis dermis အပြင် subcutaneous layer လို့ခေါ်တဲ့ဒီအစီအလွှာတွေကိုပါ energy ထိုးဖောက်ဝင်ရောက်ပြီးတော့ skin tightening ပြီးတော့ဒီပိုးဆေးတွေလည်းကျင်းစေတယ်။နောက်ပြီးတော့ဒီ facial contouring ပြီးတော့ဒီမလိုလားတဲ့အစီအပိုတွေကို short ချပေးရ double chain လိုမျိုးနဲ့တက်တာစီရပြီးတော့အရေပြား short တွေရတယ်တက်တာစီရ treatment လေးတစ်ခုပဲဖြစ်ပါတယ်။ Thermage FLX မှာဆိုလို့ရှိရင်တော့ integrated vibration and cooling system ပါဝင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ treatment ခံယူနေစဉ်အတွင်းမှာလည်းpatient နေရာဆိုလို့ရှိရင်1000တက်တာနဲ့ treatment ခံယူလို့ရတယ်ပြီးတော့သူကဒီအရေးပြားရဲ့အပေါ်ဆုံးကဖြစ်တဲ့ epidermis ကိုလောင်ကျွမ်းခြင်းမရှိဘဲနဲ့အနေနဲ့ခင်ခင်နဲ့ treatment တွေပေးနိုင်နေဖြစ်တဲ့အတွက်ကြောင့်မို့လို့ promising result တွေကိုလည်းရရှိစေပါတယ်